မင်္ဂလာပါခင်ဗျာကြော်ကစ်ချက်နေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီခဏတော့ကျွန်တော်တို့လူမျိုးတွေအလွန်ကြိုက်တဲ့ဝတ်သားတုတ်ထိုးပါခင်ဗျာဝတ်သားတုတ်ထိုးကတော့ဝတ်သားစားတဲ့လူတိုင်းကတော့ဒါမကြိုက်တဲ့လူမရှိတော့ပါပဲဒီဝတ်သားတုတ်ထိုးကတော့ကျွန်တော်တို့မြန်မာပြည်မှာဆိုရင် Burmese street food အနေနဲ့နာမည်ကြီးပါတယ်ဒီဝတ်သားတုတ်ထိုးကိုအသေးချာမလုပ်တတ်ရင်ကျွန်တော်တို့အနံ့ကဝတ်သားနိုင်နံနေတတ်ပါတယ်ဒီဗီဒီယိုထဲမှာတော့ကျွန်တော်တေချာဘလို့ဆေးရလဲဆိုတာကိုအသေးစိတ်ပြောပြပေးသွားမှာဖြစ်ပါတယ်။ကျွန်တော်ပထမဆုံးအနေနဲ့ဦးအထက်ဆေးရတာကိုကျွန်တော်ပထမဆုံးပြမှာဖြစ်ပါတယ်။ဆေးရဝယ်ရတဲ့ဦးအထက်ကိုကျွန်တော်တို့မကြီးသေးမကြီးနှစ်ကလေးလောက်ပါမယ်။ပြီးရင်စားပေါ့နော်။စားရေးကြည့်ပါတယ်။စားကအကြီးအချွဲတွေကိုပြောင်းသွားအောင်လုပ်ပေးနိုင်ပါတယ်။ပထမဆုံးကျွန်တော်တို့ဝယ်ယူလာတဲ့ဦးတွေကိုစားနဲ့ထည့်ပြီးတော့နေမှာဖြစ်ပါတယ်။ဒါမှသူ့ရဲ့အကြီးအချွဲတွေကပြောင်းသွားမှာဖြစ်ပါတယ်။ဒီဦးအထက်ကအလွန်နံပါတယ်မလုံတတ်ရင်အဲဒါကြောင့်အသေးချာလေးကြည့်စေချင်ပါတယ်။ဦးကိုစားနဲ့အသေးချာနေပြီးတော့ကျွန်တော်တို့နေပြီးသွားပြီဆိုရင်ကျွန်တော်တို့မကြီးနှင်ထည့်ပါမယ်။မကြီးဒီကိုကျွန်တော်တို့ရေနွေးလေးနဲ့ဖြော်ပြီးတော့အနှစ်ရအောင်လုပ်မယ်။ပြီးရင်ဒီဦးတဲကိုထည့်ပြီးတော့နေပြီးတော့အသေးချာစုပ်ပြီးတော့ဈေးမှာဖြစ်ပါတယ်။ဦးဟာမဈေးတတ်တဲ့အခါရဟန်းနံတဲ့အတွက်ကြောင့်အသေးချာဈေးရမှာဖြစ်ပါတယ်။ပြီးရင်အပြင်ကိုကျွန်တော်တို့ဒီမကြီးသေးတွေအကုန်နှောင်းနေပြီးွားပြီဆိုရင်ဦးကိုတခြားတစ်ဖက်ကိုလှန်ရပါမယ်။လှန်ပြီးသွားရင်လည်းဒီမကြီးနှစ်တွေနဲ့အားလုံးနှမ်းဆက်သွားအောင်နေပြီးတော့အသေးချာပွတ်တိုက်ပြီးတော့စေကြောပေးမှာဖြစ်ပါတယ်တချို့ကတော့ရှလကာရီသုံးတဲ့လူတွေရှိပါတယ်ကျွန်တော်ကရှလကာရီကျွန်တော်သုံးမှုတယ်ယင်ဟာဒါပေမဲ့ရှလကာရီသုံးတော့ဘာဖြစ်သွားတယ်ဆိုတော့ချက်တဲ့အခါမှာဥရီယာပေါက်ပြဲကုန်တယ်လာလာပပလေးထွမလာဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်ရှလကာရီသုံးတာကိုရက်လိုက်တယ်မကြီးသေးသုံးတာကိုပြန်ပြီးတော့အသုံးပြုပါတယ်မြမာပြည်မှာတော့ကျွန်တော်ကြားတာတော့စက်ပြာရီပါရီနဲ့ဆေးရလို့လည်းပြောကြပါတယ်ဒါပေမဲ့အေးဆက်ပြာကတော့ဓာတုပစ္စည်းတွေပါတဲ့အတွက်ကြောင့်မဆေးတင်ပါဘူးမကြီးသေးနဲ့မကြီးနှစ်နဲ့ဒီစားနဲ့ဆေးရင်ပဲအလွန်လုံလောက်နေပါပြီစားနည်းနည်းပို့ထည့်လဲဘာမှမဖြစ်ပါဘူးကျွန်တော်ဒီမှာဆိုရင်လက်ဖေးစွန်နဲ့နတ်စွန်လောက်ကျွန်တော်ထည့်ထားပါတယ်ဒါကတော့ကိုအသုံးပြုတဲ့ဦးဘလောက်များလဲပေါ့မူတည်ပြီးတော့လို့တို့ကိုရှော့လို့ရပါတယ်စားနည်းနည်းများွားလဲဘာမှမဖြစ်ပါဘူးမကြီးနှစ်လဲနည်းနည်းများွားလဲဘာမှမဖြစ်သွားပါဘူးသူကခြင်တော့မှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တေချာဆေးပြီးသွားတဲ့ခါကျရင်အကုန်လုံးကိုရေနဲ့အသေးချာဆေးချလိုက်မှဖြစ်တဲ့အတွက်ကြောင့်ဒီစားရဲ့အငံဓာတ်တွေပြီးရင်ဒီမကြီးနှစ်တွေကအခြင်ဓာတ်တွေကလည်းအကုန်လုံးဒီရေနဲ့အတူပါသွားမှဖြစ်ပါတယ်။အဲ့အတွက်ပူစရာမလိုပါဘူး။ကျွန်တော်တို့အသွင်းဘက်ကိုလှန်ပြီးသွားပြီဆိုရင်ကျွန်တော်တို့အသေးချာလေးဒီအစီဘက်တွေကိုပေါ့နော်ကျွန်တော်တို့ဖယ်ထုတ်ပြရပါမယ်။ဆိုင်မာကတော့မဖယ်ပါဘူးကျွန်တော်ကတော့ဒီအိမ်စားဖြစ်တဲ့အတွက်ကြောင့်အသေးချာအကုန်လုံးအစီတွေကိုဖယ်ပစ်ပါတယ်ဖယ်ပစ်ပြီးသွားပြီဆိုရင်ကျွန်တော်တို့အသေးချာရေနဲ့ဆေးမယ်ဆေးပြီးွားရင်နောက်တစ်ခါထပ်ဆေးမယ်တတ်နိုင်ဆုံးရေကို3-4ခါတော့ဆေးပြီးပါဒါမှသူ့ရဲ့အကြီးချွဲတွေရောဒီအနံ့သက်တွေပါပျောက်သွားမှာဖြစ်ပါတယ်ဒီအစီတွေကိုတော့ကျွန်တော်တို့ကတတ်နိုင်သလောက်တော့ဖယ်ပေးပါအကုန်လုံးလုံးဝခုမကြံဖယ်စရာလည်းမလိုပါဘူးအကယ်၍အစီတွေဖယ်ပြီးသွားပြီးရင်းနဲ့လည်းတေချာဆေးပြီးပြီဆိုရင်အပြင်ဘက်ကိုပြန်ပြီးရောလှန်ပေးရမှာဖြစ်ပါတယ်။အပြင်ဘက်ကိုလှန်ပြီးရောရင်လည်းထုံးစံတိုင်းရေနဲ့တေချာပြန်ပြီးတော့ဆေးပေးရမှာဖြစ်ပါတယ်။ဒီဦးကဒီဝတ်သားတို့ထိုးမှာစားလို့အကောင်းဆုံးဖြစ်ပြီးတော့လောက်ရတာလည်းလက်အဝင်ဆုံးဖြစ်ပါတယ်။ခုလိုဦးကိုတေချာရေနဲ့အသွင်းရောအပြင်ရောဆေးပြီးပြီဆိုရင်ဦးကိုစားပြီးတော့ကျွန်တော်တို့ထပ်ပါမယ်ထပ်တဲ့ခါကျရင်အရွယ်စားအရှိညီတဲ့ဦးနှခုကိုစားပြီးတော့ထပ်ပေးပါအပောက်ဝကျဲတဲ့ဘက်ကနေပြီးတော့တခြားနောက်တစ်ခုအပောက်ဝကျဲတဲ့ဟာကိုထိုးထည့်လိုက်ပါပြီးရင်သူတို့ဟိုဘက်ဒီဘက်ကိုညှပြီးတော့ဝင်သွားပါလိမ့်မယ်လိုလည်းကူပါပဲဘာမှတိတ်ပြီးတော့ခက်ခဲမရှိပါဘူးဒီဦးထပ်တဲ့ဟာတော့အဓိကဦးကိုအသေးချာနဲ့တန့်ရှင်းသွားအောင်ဈေးဖို့ပဲလိုအပ်ပါတယ်ဦးကနှစ်ခုပဲထပ်ပေးပါ၃ခု၄ခုမထပ်ပါနဲ့၃ခုတော့ထပ်တယ်ဆိုရင်အရန်ကြက်ပြီးတော့ဦးကမကြက်ပဲဖြစ်တတ်ပါတယ်နှစ်ခုတော့ထပ်ရင်ဒါတော့ပါပဲအ
ခုဒီဟာကတော့ဥဒိန်ပေါ့နော်သူတို့ကတော့ဥဒိန်လို့ကျွန်တော်ခေါ်ရလို့ထင်တာပဲ uterus လို့ခေါ်ပါတယ်ဒီမှာကတော့ဒီဥမာကြီးရဲ့အောက်ပိုင်းပေါ့နော်သူကဒီဥကိုလည်းကျွန်တော်တို့စားနေအသေးချာခက်ချမ်းချမ်းလေးနေပြီးတော့ရေနဲ့အသေးချာဆေးပေးမှဖြစ်ပါတယ်ကျွန်တော်တို့ဒီအသွေးမိုင်းကလီစာတွေကိုဆေးတဲ့အခါမှာစားနဲ့ဆေးခြင်းအပြင်သူ့ရဲ့အနံ့အသက်တွေလည်းပျောက်သွားစေသလိုကျွန်တော်တို့ဒီအညီအနံ့နေရာလည်းပျောက်သွားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့အကြီးအကျယ်တွေလည်းပါသွားမှာဖြစ်ပါတယ်စားရရန်နဲ့ရေးကြည့်ပါတယ်စားကိုသုံးကိုသုံးပြီးတော့ဆေးပေးရမှာဖြစ်ပါတယ်ကျွန်တော်တို့ဦးဆေးပြီးွားပြီဆိုရင်နောက်တစ်ခုကကျွန်တော်တို့ရှာပေါ့နော်ရှာကိုလည်းထုံးစံတိုင်းဒေချာရေနဲ့ဆေးပေးပါမယ်ပေါ်မှာရှိတဲ့အခွန်လေးရှိရင်လည်းလက်ကလေးနဲ့ခွာနိုင်ရင်လည်းခွာပေးလိုက်ပါမခွာနိုင်ရင်လည်းကျွန်တော်တို့ဒီဟာကိုကျွန်တော်တို့ရင်းနှီးနဲ့ထည့်ပြီးတော့ပထမဆုံးပြုတ်မှဖြစ်တဲ့အတွက်ကြောင့်တချို့မကွာနိုင်တဲ့ဟာတွေဆိုရင်လည်းကျွန်တော်တို့ရင်းနှီးနဲ့ပြုတ်ပြီးတော့မှကျွန်တော်တို့ဓာတ်နဲ့လီထုတ်လိုက်လို့ရပါတယ်ကျွန်တော်တို့ကအိမ်မှာစားမှဖြစ်တဲ့အတွက်ကြောင့်အတိအချတန်တန်ရှင်းရှင်းလေးလုပ်တဲ့အခါမှာအားရပါရနဲ့အရသာရှိစွာနဲ့စိတ်ချလက်ချစားနိုင်မှဖြစ်ပါတယ်အဓိကတော့ကလီစာတွေဥတွေအကုန်လုံးကိုကျွန်တော်တို့တေးချာလေးစားနဲ့နေဖတ်ပြီးတော့ဆေးပေးရမှာဖြစ်ပါတယ်အခုပုံထဲမှာပြသလိုကျွန်တော်တို့ရှာကိုလည်းအဲ့လိုမျိုးလီးပေးရမှာဖြစ်ပါတယ်ဒီလိုမျိုးဘေးကအရေးအခွန်နေပေါ့နော်ရှာဘောကအခွန်နေကိုခွာပြီးတော့ကျွန်တော်တို့တေးချာတီးထုတ်ပေးပါကျွန်တော်တို့ဆိုင်မှာရောင်းနေဆိုရင်တော့ကျွန်တော်ထင်တယ်ကျွန်တော်တို့လီးမယ်မထင်ပါဘူးဒါပေမဲ့လေကိုကကိုအိမ်မှာစားတဲ့ခါကျရင်လည်းကိုစိတ်ကြိုက်ပေါ့နော်ကျွန်တော်ကတော့လီးပါတယ်အကုန်လုံးလီးထုတ်ပလိုက်တယ်ဒီနေရာတွေကိုဒီနေရာကျွန်တော်အမြင်နဲ့ဆိုရင်တော့ဒီကောင်ကညက်ပတ်တဲ့နေရာပေါ့နော်အဲဒါကြောင့်ကျွန်တော်သေချာလီးထုတ်ပလိုက်ပါတယ်ရှားကလည်းဒီဝသားတို့တို့မှမပါမဖြစ်နဲ့စားလို့ရန်ကောင်းတဲ့ပစ္စည်းတစ်ခုလည်းဖြစ်ပါတယ်ကျွန်တော်တို့ဒီဝက်ကလီစာတွေကိုစေးကြောတဲ့အခါမှာဦးထက်ကလွှဲရင်ကျန်တဲ့ဟာတွေကဆေးရတာတိတ်ခတ်ခဲမှုမရှိတော့ပါဘူးကျွန်တော်တို့စားလေးနဲ့ဒီချာဖုတ်ပြီးတော့ရေလေးနဲ့ဆေးပြီးလိုက်ရင်အဆင်ပြေသွားပြီဖြစ်ပါတယ်အခုတစ်ခါကတော့နှလုံးဖြစ်ပါလေဝက်နှလုံးပေါ့နော်ဝက်နှလုံးကိုလည်းကျွန်တော်တို့ရေလေးနဲ့ဒီချာဆေးပြီးပါစားလေးပုတ်ပြီးတော့ပေါ့နော်စားလေးကိုပွက်လိုက်ပုတ်ပြီးသွားရင်ရေလေးနဲ့ဒီချာဆေးပြီးလိုက်ရင်ရပါပြီကျွန်တော်ကဒီကလီစာအကုန်လုံးကိုရေနွေးနဲ့အရင်ဆုံးဖြောချမှာဖြစ်တဲ့အတွက်ကြောင့်ဒီ area ဈေးတဲ့ခါမှာတိတ်အကြာကြီးဈေးစရာတော့မလိုပါဘူးကျွန်တော်တို့အားလုံးဈေးပြီးသွားပြီဆိုရင်ကျွန်တော်တို့စပြီးတော့ရေနွေးဖြောမှဖြစ်ပါတယ်ရေနွေးဖြောတဲ့ခါမှာတစ်မျိုးကို5မိနစ်လောက်ဖြောပြီးရင်ရပါပြီကျွန်တော်တို့နှလုံးရှာဦးဒိန်အဲ့ဒါတွေအကုန်လုံးကိုတစ်ခါတည်းထည့်ပြီးတော့ရေနွေးဖြောလို့ရပါတယ်ရင်ွေးဖြောတဲ့အခါမှာကျွန်တော်တို့ရှောက်ချင်းဝိုင်လေးကိုအနည်းငယ်ထည့်ပေးပါဒီရှောက်ချင်းဝိုင်ကိုထည့်ခြင်းအပြင်ဒီဝက်ရဲ့နံနဲ့အနံ့ကိုပျောက်စေမှဖြစ်ပါတယ်သူ့ကို5မိနစ်လောက်ပြုတ်ပေးရင်ရပါပြီပြီးရင်ကျွန်တော်တို့ရေပြန်စေးမှဖြစ်ပါလေရေကြီးပြုတ်ပြီးသွားတော့ရေပြန်စေးတဲ့အခါတော့ခဏလေးပဲရေနဲ့ပြန်ပြီးတော့ရေနဲ့စေးလိုက်တဲ့သဘောပဲပေါ့နော်ရှောက်ချင်းဝိုင်ကိုထည့်ခြင်းအပြင်ဒီအနံ့အသက်ကအတော်ကိုတက်တာဝါတာတွေးပါလိမ့်မယ်ပြီးတော့ဦးအထက်ကိုတခါတည်းထည့်ပြီးတော့ကျန်တဲ့ဟာရီနဲ့ပေါင်းပြီးတော့ရင်ွေးမဖြောပါနဲ့ဦးအထက်ကိုနောက်ဆုံးမှထည့်ပြီးတော့လောက်ပါဦးအထက်ကနန်လဲနန်နဲ့ပြီးရင်သူကပြုတ်ထွက်သွားနိုင်တဲ့အတွက်ကြောင့်အထက်အထက်လောက်ထားတဲ့အတွက်ကြောင့်ကျွန်တော်နောက်ဆုံးမှထည့်ရပို့ပြီးတော့တင်ညော်ပါတယ်ကျွန်တော်တို့5မိနစ်လောက်ကျန်တာတွေအကုန်လုံးလုပ်ပြီးွားပြီဆိုရင်ရင်ွေးနဲ့ဖြောပြီးပြီဆိုရင်ကျွန်တော်တို့ကုန်လုံးကိုစစ်ထုတ်လာလိုက်ပါစစ်ထုတ်ပြီးသွားပြီဆိုတော့မှကျွန်တော်တို့ဦးအထက်ကိုထည့်ပြီးတော့ကျွန်တော်ရင်းနှီးဖြောင်းมาဖြစ်ပါတယ်ကျွန်တော်ဒီနေ့လုပ်တဲ့ဒီဝသားတူတူထဲမှာနရွက်တော့မပါပါဘူးပြီးတော့နှခေါင်းလည်းမပါပါဘူးနရွက်နဲ့နှခေါင်းကတော့ကျွန်တော်အိမ်နေရာဝယ်တာမရတဲ့အတွက်ကြောင့်ကျွန်တော်မထည့်တာချင်းဖြစ်ပါတယ်နရွက်တို့နှခေါင်းတို့လည်းအဲ့လိုကွဲကိုကဝယ်ပြီးတော့ထည့်မယ်ဆိုရင်ထုံးတဲ့အတိုင်းစားလေးနဲ့နေပုတ်ပြီးတော့ဆေးပြီးပါရေနဲ့ဆေးပြီးွားရင်လည်းထုံးတဲ့အတိုင်းသူ့ကိုဒီရေနွေးနဲ့တစ်ချက်ဖြောပေးရမှာဖြစ်ပါတယ်5မိနစ်လောက်ဒါမှလာရင်ဝက်အနံ့ဟာမနံမဲနဲ့မွေ့မွေ့လေးထွက်လာမှာဖြစ်ပါတယ်
ကိုဆိုရင်ကျန်တဲ့ကလေးစားတွေကျွန်တော်ရင်းနှီးဖြောပြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဦးထက်ကိုထည့်ပြီးတော့ဖြောမှာဖြစ်ပါတယ်ဦးထက်ကိုလည်းထုံးစံတိုင်း9မိနစ်လောက်ထည့်ပြီးတော့ဖြောပေးပါကျွန်တော်တို့ဝတ်သားတို့လုပ်ပြီးဆိုရင်ဦးထက်ကိုသူတို့ပြင်ပို့ပြီးတော့ကြိုက်ကြပါတယ်သူကဆေးရတာလည်းနည်းနည်းလက်ဝင်တယ်လို့လောက်ရတာလည်းလက်ဝင်ပါတယ် ဒါပေမဲ့လည်းစားလို့လည်းအလွန်ကောင်းပါတယ်မလုပ်တတ်ရင်တော့နန်းနန်းထွက်လာပါတယ်ကျွန်တော်တို့ဆိုင်ရွယ်စားဆိုတချို့ဟာဆိုရင်ကျွန်တော်မကြိုက်ဘူးရမ်းနန်းလို့အခုကျန်တာတွေအားလုံးလုပ်ပြီးသွားပြီဆိုရင်ဦးမကြီးပါခင်ဗျာဦးမကြီးလုံနီးရလည်းသူကတမျိုးတခြားကလေးစားတွေလုံးတလိုမျိုးလုံးလို့မရပါဘူးသူ့ရဲ့လုံနီးလေးလည်းရှိပါတယ်ထုံးစံတိုင်း ပထမတစ်ဆင့်ကတော့စားလေးကိုဖြူပြီးတော့အသေးချာအရိအချွဲလေးကုန်သွားအောင်နဲဖက်ပြီးတော့ဒေချာဆေးပေးရမှာဖြစ်ပါတယ်စားလေးနဲ့အရင်နယ်လိုက်မယ်နယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ရေနဲ့အသေးချာဆေးပေးရမှာဖြစ်ပါတယ်ပြီးရင်ထုံးစံတိုင်းသူ့ကိုလည်းအသွင်းဘက်မှာအကယ်၍အစီလေးရှိရင်ကိုကညှပ်ထုတ်ပလိုက်ခြင်းတိုင်ညှပ်ထုတ်ပလိုက်ပေးပါအဓိကကတော့ဒီစားနဲ့ဆေးပေးရမှာဖြစ်ပါတယ်ဒီ
ตัวจนอบลูตะชาลูတွေဘလိုလောက်တယ်တော့ကျွန်တော်မသိဘူးဗောနော်ဒီနေ့ကတော့ကျွန်တော်အမေတင်မိထားတဲ့နီးဖြစ်ပါတယ်ဒီလိုလောက်ခြင်းအပြင်ဦးအားပို့ပြီးတော့ပွင့်ပြီးတော့စားလို့လည်းရန်ကောင်းပါတယ်ပြီးသူကပြောပြောရင်းဖြစ်မနေဘဲနဲ့ကြွတ်ကြွတ်ကလေးထုတ်ထုတ်ကလေးဖြစ်နေတာဖြစ်တွေ့ရပါမယ်ကျွန်တော်လုံနေလေးကိုအသုံးပြုမယ်ဆိုရင် อุมาရဲ့ဆိုးတဲ့တစ်ချက်ကဒီသူ့ရဲ့နှံရံတွေကအလွန်ချွဲပါတယ်စားနေပေမဲ့လည်းစားနေအဲ့လောက်ကြီးလောက်ရတာအကုန်လုံးချွဲတွေမပြောင်းသွားဘူးပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကဒီကျွန်တော်မေပြောတဲ့နီးလေးကိုကျွန်တော်အသုံးပြုထားပါတယ်ဒဲဟိုးတစ်ခုယူမယ်ယူပြီးသွားရင်ကျွန်တော်တို့ပူကောင်းဒဲဟိုးပူကြွက်နေအောင်ကျွန်တော်တို့မီးပူပေးထားမယ်အရန်ပူတဲ့အချိန်ရောက်ပြီဆိုတော့မှကျွန်တော်တို့ဒီချွ
ဒီအချွဲတွေကအကုန်ပျောက်သွားမှာဖြစ်ပါတယ်အဲ့ဒီဟာမျိုးကိုကျွန်တော်တို့နှစ်ခါဒါမှမဟုတ်သုံးခါတော့လုပ်ပေးပါအချွဲမပြောက်မချင်းပေါ့နော်အချွဲတွေကုန်သွားအောင်လုပ်ပေးရမှာဖြစ်ပါတယ်အကဲလက်ဘူးမှာကြောက်ရင်တော့ကျွန်တော်တို့ဒီဇွန်းနဲ့ပဲဖြစ်ဖြစ်တူနဲ့ပဲဖြစ်ဖြစ်တခုခုနဲ့ပေါ့နော်ထိုးပြီးတော့လုပ်ပေးလို့ရပါတယ်အဓိကဒီဟာလုပ်ချင်အောင်အချွဲပြောက်မယ်နောက်တစ်ခုကအနက်ဦးနှံ့ပေါ့နော်နံနဲ့အနံ့ပြောက်သွားမယ်ပြီးရင်ဒီဦးလေးကကျွန်တော်တို့ဒီဒုတ်ထိုးလုပ်တဲ့အခါမှာသူကကြွတ်ကြွတ်ကလေးဖြစ်နေလိမ့်မယ်ကြွတ်ကြွတ်လေနဲ့စားလို့ကောင်းတယ်ပေါ့နော်ပို့ပြီးတော့ဒီအဆင့်ကမဖြစ်မနေလောက်ရမယ့်အဆင့်ဖြစ်ပါတယ်ဆိုင်နေမှာရောင်းတာဆိုရင်တော့ကျွန်တော်ထင်ဒီအဆင့်လှုပ်ချင်မှလှုပ်လိမ့်မယ်သူကလွယ်တကူရေးစေးပြီးတော့ထည့်ပြုတ်လိုက်တာပဲဖြစ်ဖို့များပါနေပါတယ်ဒါပေမဲ့ကျွန်တော်တိကျလည်းမပြောနိုင်ပါဘူးသူများတွေဘယ်လိုလုပ်တယ်ဆိုတော့ဒါမှဒီခုဒီကျွန်တော်လှုပ်တဲ့နည်းကိုပဲကျွန်တော်ပြောပြခြင်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်အာမခံနိုင်တာကတော့ဒီလိုမျိုးလှုပ်ခြင်းအပြင်ဦးအားပို့ပြီးစားကောင်းတယ်ဆိုတာတော့သိကြပါတယ်။ဒီဝတ်သားတို့တို့ကလူတွေကြိုက်တယ်ဆိုတာနဲ့အညီလောက်ရတာလဲတော်တော်လေးအချိန်ပေးရပါမယ်။သူ့ကိုနေ့တိုင်းနဲ့လှုပ်စားနိုင်ဖို့ဆိုတာမလွယ်ဘူးလေ။အဲဒါကြောင့်ကျွန်တော်တို့လှုပ်တဲ့အခါမှာတန်တန်ရှင်းရှင်းလေးနဲ့အသေးချာလှုပ်တဲ့အခါမှာရဟန်းကိုစားကောင်းတဲ့ဝတ်သားတို့တို့ကိုရရှိမှာဖြစ်ပါတယ်။အဓိကစိတ်ရှည်ရမယ်။ပြီးရင်ဒီဝတ်သားမစေးခင်မှာညီတဲ့အနံ့ကိုတော့ခံနိုင်ရမယ်။အားလုံးစေးကြောပြီးတော့ ready ချက်ဖို့ဆိုရင်ကျွန်တော်တို့စာပြီးပစ္စည်းတွေကိုပြောပါမယ်။ဂျင်းလိုပါမယ်။ဂျင်းရန်ရေးကြည့်ပါရယ်။ပြီးရင်ကျွန်တော်တကြားသုံးပါမယ်။တကြားအထည့်ကိုထည့်ရပါမယ်။ကျွန်တော်အခုပြောတဲ့ပစ္စည်းတွေကလုံးဝအထည့်ကိုထည့်ရမယ့်ပစ္စည်းတွေဖြစ်ပါတယ်။ပြီးရင်ကြက်သွန်ဖြူထည့်ကိုထည့်ရပါမယ်။ပြီးရင်ကျွန်တော်တို့နနက်ပွင့်ပေါ့နော်။ဒီကတော့နနက်ပွင့်လိုအပ်ပါတယ်။ဒါဝတ်သားတို့မှာအဓိကလိုအပ်တဲ့ပစ္စည်းတွေဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ Chinese five spice powder လို့ခေါ်တဲ့တရုတ်မဆလာလိုအပ်ပါမယ်ပြီးရင် thin soy sauce ဘဲငံပြားရဲ့အကြီးပေါ့နော်ဘဲငံပြားရဲ့အကြီးလိုအပ်ပါမယ်သူကတော့ငံနဲ့ရတာကိုပေးမှာဖြစ်ပါတယ်ပြီးရင်ဗမာငံပြားရဲ့fish sauce ပေါ့နော် Thai fish sauce ပဲပေါ့နော်သူကိုခေါ်ရဲအဲ့ဒါလိုအပ်ပါတယ်ပြီးရင်ရှောက်ချင်းဝိုင်နည်းငယ်လိုအပ်ပါမယ်ဝိုင်ကတော့ဒီဝတ်သားရဲ့အညီနှံ့တွေကိုပျောက်ပေးမှဖြစ်ပါတယ်ပြီးရင်
thick soy sauce သူကဘဲငံပြာကြီးအနောက်ပေါ့နော်သူကတော့အယောင်အတွက်ဖြစ်ပါတယ်ကျွန်တော်တို့ထည့်ရမယ့်ပစ္စည်းတွေအားလုံးအစင်းသင်းဖြစ်ပြီဆိုရင်ကျွန်တော်တို့ခုနကတော့ဂျင်တွေဖြောထားတဲ့ဒီဝက်ကလီစားတွေအကုန်လုံးကိုအိုးသလုံးထဲမှာစုပြီးထည့်လိုက်ပါဟိုဦးထက်ကိုတော့မထည့်သေးဘူးနော်ဦးထက်ကိုကျွန်တော်နောက်မှလုပ်မယ်ဦးလောလောဆယ်တော့ဂျန်တဲ့ပစ္စည်းတွေအကုန်လုံးကိုအိုးသလုံးထဲမှာအကုန်လုံးသူစုထည့်ပြီးတော့ကျွန်တော်မရီနေတ်ပေါ့နော်အရာတာနေပါမယ်ကျွန်တော်တို့ပထမဆုံးတရုတ်မဆလာကိုကျွန်တော် half teaspoon လောက်ထည့်ပါမယ်ကျွန်တော်တရုတ်မဆလာကိုလည်းအများကြီးထည့်လို့မကောင်းပါဘူးထည့်ရင်လည်းဒီတရုတ်မဆလာအနှံ့ကြီးကဖုံးလွှမ်းသွားနိုင်ပါတယ်ပြီးရင်ရှောက်ရှင်းဝိုင်ပေါ့နော်ရှောက်ရှင်းဝိုင်ကဒီဝတ်သားရဲ့ညှိနှံ့ကိုပျောက်စေပါတယ်သူ့ကိုကျွန်တော်စပွဲတင်စောနဲ့3စွန်းလောက်ထည့်ပါတယ်အကယ်၍ဝိုင်ကြီးအများကြီးထည့်လိုက်ရင်လည်းဒီကလေးစားတွေကချက်ပြီးသွားရင်ခါလသွားတတ်ပါတယ်။အဲဒါကြောင့်အသိအများကြီးလည်းထည့်လို့မရပါဘူး။ပြီးရင်ကျွန်တော်တို့ fish sauce မြန်မာငံပြားကြီးပေါ့နော်။ထိုင်းမြန်မာငံပြားကြီးလို့လည်းခေါ်ပါတယ်။ဒီကောင်ကိုလည်းကျွန်တော်စပွဲတင်စွန်းနဲ့3စွန်းလောက်ထည့်ပါတယ်။ဒီမြန်မာငံပြားကြီးထည့်ခြင်းအပြင်ဒီကျွန်တော်တို့ဝက်သားတုတ်ထိုးရဲ့အရာတာကိုပို့ပြီးတော့လေးပင်စေပါတယ်။ပြီးသွားရင်ကျွန်တော်တို့ပဲငံပြားရဲ့အကြီးပေါ့နော်ပဲငံပြားရဲ့အကြီးကိုကျွန်တော်စပွဲတင်စုံနဲ့သုံးစုံထည့်ပါမယ်ပဲငံပြားရဲ့အကြီးကတော့သူ့မှာငံတဲ့အရာတာဓာတ်ကိုပို့ပြီးတော့ပေးပါတယ်အနောက်ထက်စားရင်အနောက်ကတော့အယောင်တက်တက်ပေါ့နော်သူ့ကိုအယောင်တက်တက်ငံရတာအရင်မပြင်းပါဘူးသူကအနောက်ပင်ပဲလေသူ့ကိုကျွန်တော်စပွဲတင်စုံသစုံလောက်ပဲထည့်ပါတယ်ခင်ဗျာအားလုံးရတာထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့အသေးချာလေးနေပါမယ်ပြီးတော့ဦးအထက်ဒီကိုလည်းအဲ့လိုပုံစံတိုင်းပဲကျွန်တော်တို့နေပါမယ်ကျွန်တော်ဒီထဲမှာဗီဒီယိုထဲမှာဒီဦးအထက်ကထည့်နေတဲ့ဟာကျွန်တော်ရိုက်ဖို့နည်းနည်းကြံခဲ့တဲ့အတွက်ကြောင့်ကျွန်တော်ဒီဗီဒီယိုထဲမှာတော့မပါပါဘူးဦးအထက်ကိုလည်းအဲ့ဒီတိုင်းထည့်နေရပါမယ်ခင်ဗျာအားလုံးမရီနေတ်လုပ်ပြီးဆိုရင်ကျွန်တော်တို့ OGG တခုထဲမှာစီလေးကိုအနည်းငယ်ထည့်ပါစီပူလာပြီဆိုရင်ကျွန်တော်တို့တကြားကိုစပြီးတော့စီတက်မှာဖြစ်ပါတယ်ဒီတကြားကိုစီတက်ခြင်းအပြင်ကျွန်တော်တို့အယောင်ကပို့ပြီးတော့လှပပြီးတော့ရဲရဲလေးဖြစ်နေမှာဖြစ်ပါတယ်။တကြားကိုအရန်တူအောင်လည်းစီတက်လို့မရပါဘူး။သူ့ကိုအားလုံးပျော်ပြီးတော့အယောင်လေးနည်းနည်းလေးတန်းလာပြီဆိုရင်ကျွန်တော်တို့ဒီကြက်တုံဖြူဂျင်းကျွန်တော်တို့ထည့်ပါမယ်။ကြက်တုံဖြူကိုလည်းကျွန်တော်နှုတ်နှုတ်မစင်သားပါဘူး။ဒီတိုင်းအလုံးလိုက်ထည့်ပါရယ်။ပြီးရင်ဂျင်းကိုလည်းကျွန်တော်ပပပဲတီးထားပါရယ်။နှုတ်နှုတ်ကလေးမစင်သားပါဘူး။ဘာဖြစ်လို့လဲဆိုတော့နှုတ်နှုတ်စင်သားရယ်ဆိုရင်အကောင်တော့အဖက်ဖက်ကလေးတွေဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော်တိတ်ပြီးတော့မကြိုက်လာပါဘူး။အဲဒါကြောင့်ဒီဂျင်းနဲ့ကြက်တုံဖြူကိုကျွန်တော်အလုံးလိုက်ထည့်ပါရယ်။ကြက်တုံဖြူကတော့ချက်နေရင်လည်းသူကတော့ကြေသွားမှာပေါ့နော်။ဂျင်းကတော့ဒီတိုင်းလေးပဲဆက်ရှိနေမှာပါ။ကျွန်တော်ဂျင်းရဲ့ကြက်တုံဖြူရဲ့တကြားရဲ့စီတက်နေရင်လည်းမွှေးလာပြီဆိုရင်ကျွန်တော်နနက်ပွင့်လေး၃ပွင့်ကိုထည့်ပြီးတော့တခါလေးစီတက်မှာဖြစ်ပါရယ်။ကျွန်တော်တို့ဒီဂျင်းတို့ကြက်တုံဖြူတို့နနက်ပွင့်တို့ရှောက်ရှင်းဝိုင်တို့ကဒီဝတ်သားရဲ့နံစီတဲ့အနံ့တွေကိုအကုန်လုံးကိုပျောက်သွားအောင်သူပြုလုပ်ပေးမှာဖြစ်ပါတယ်။ဒီဟာတွေမပါလို့တော့မဖြစ်ပါဘူး။သူတို့ပါမလာရင်ဒီဝတ်သားတို့ကစားလို့ကောင်းမှာဖြစ်ပါတယ်။ကျွန်တော်တို့ဒီစီတက်နေရင်လည်းနည်းနည်းလေးတေချာမွေးလာပြီဆိုရင်ကျွန်တော်ဘင်းကံပြာကြီးအနေငယ်လောင်ပြီးတော့ထည့်လိုက်မှာဖြစ်ပါတယ်။ဘင်းကံပြာကြီးအကြီးပေါ့နော်။ဒီဘင်းကံပြာကြီးအကြီးလောင်ထည့်လိုက်တဲ့အချိန်မှာဒီစီတက်ထားတဲ့အနှံ့ဟာတိတိတထားကြီးမှုေးပြီးတော့တက်လာမှာဖြစ်ပါတယ်။ပြီးရင်ဘဲငံပြားရဲ့အနောက်ကိုလည်းနည်းနည်းကျွန်တော်ထည့်လိုက်ပါတယ်။ဒါမှအယောင်ပို့ပြီးတော့လှပေါ့အောင်ပါ။အကေကိုကနည်းနည်းအယောင်အရန်ကြီးကြီးမကြိုက်ဘူးဆိုရင်ဘဲငံပြားရဲ့အနောက်ကိုမထည့်ပါနဲ့။အကေကျွန်တော်တို့ဒီစီတက်တဲ့ဟာအယောင်လေးလှပြီးတော့မှုေးလာပြီဆိုရင်ကျွန်တော်တို့ခုနမရီနေတ်လုပ်ထားတဲ့ဒီအရာဓာတ်တွေနေထားတဲ့ဒီကလေးစားတွေကိုထည့်ပြီးတော့လုံပြီးတော့ကျွန်တော်တို့ခဏလေးချက်ပါမယ်ကျွန်တော်ဒီလိုမျိုးလုံပြီးတော့ချက်နေရင်းနဲ့အယောင်လေးကနည်းနည်းလိုထားရတဲ့အတွက်ကြောင့်ကျွန်တော်ပဲငံပြာကြီးအနောက်ကိုထပ်ပြီးတော့ထည့်လိုက်ပါတယ်ဒါမှလည်းအယောင်ကပို့ပြီးတော့ရဲရဲလေးဖြစ်နေအောင်လို့ပါဒါတော့မိမိစိတ်ကြိုက်ပါပဲเนาะကျွန်တော်တို့ short ထည့်လဲရတယ်ပို့ထည့်လဲရတယ်ဒါအယောင်ကိုကြိုက်တယ်လို့မျိုးဟိုလို့တို့ပို့ရှော့လုပ်လို့ရပါတယ်ကျွန်တော်တို့ဒီဝတ်သားတုတ်တို့လုပ်တဲ့နေရာမှာဒီဝက်ကလီစာတွေကတစ်ခုနဲ့တစ်ခုချက်တဲ့အချိန်တိတ်မတူပါဘူးဘာဖြစ်လို့လဲဆိုတော့တချို့အသားတွေကကြက်သားမြန်ပြီးတော့တချို့
ကလီစာတွေရကြက်တာနေပါတယ်နည်းနည်းလေးပို့ပြီးတော့ချရတယ်ပေါ့နော်တချို့ကလည်းနည်းနည်းမမာလေးကြိုက်တဲ့ခါကျရင်လည်းသူ့နည်းနည်းစောစောချလို့ရပါတယ်တကယ်၍သူ့နည်းနည်းပျော့ပျော့ကြိုက်တဲ့လူကလည်းနည်းနည်းလေးပို့တဲရပါမယ်အဲ့ဒါတော့ကိုယ်စိတ်ကြိုက်ကိုယ်ဘယ်လောက်တို့ကျင်တဲ့ပုံမှာမူတည်ပြီးတော့ချရမှာဖြစ်ပါတယ်ဥသိန်းဆိုရင်ကျွန်တော်တို့နည်းနည်းလေးမြန်တယ်ရှာဆိုလည်းနည်းနည်းလေးမြန်တယ်အဲ့ဥမာကြီးတို့ဥထက်တို့ကတော့နည်းနည်းလေးပူကြပါတယ်ဥထက်ကိုတော့ကျွန်တော်နောက်ဆုံးမှထည့်ပြီးတော့ချက်မှာဖြစ်ပါတယ်ဥထက်ကသူ့ရဲ့အနံ့နည်းနည်းလေးပြင်းတဲ့အတွက်ကြောင့်ကျွန်တော်တခြားဟာတွေနဲ့ရောပြီးတော့လည်းမချက်ပါဘူးပြီးတော့သူကလည်းအဲ့လိုမျိုးထတ်ထားတဲ့အတွက်ကြောင့်ကျွန်တော်တို့နည်းနည်းပါးပါးထွက်တာတွေပါတွေလည်းဖြစ်နိုင်ပါတယ်အဲ့လိုချက်နေရင်လည်းကျွန်တော်တို့ရေလိုအပ်ပြီဆိုရင်ရေကိုနည်းငယ်သေးကိုလိုသလောက်ချင်းချင်းပြီးတော့ထည့်ပေးရမှာဖြစ်ပါတယ်အကယ်၍ရေဒီအပြားထည့်ပြီးတော့ဘောလုံးကြီးဖြစ်နေရင်လည်းဆိုတော့အရာလာတိတ်ပြီးတော့မကောင်းပါဘူးသူလိုအပ်တဲ့လောက်ပဲချင်းချင်းပြီးတော့ထည့်ပေးပါဝတားအားတစ်ခုနဲ့တစ်ခုမတူတဲ့အတွက်ကြောင့်ကျွန်တော်ဒီရေထည့်တဲ့နှုန်းကဘယ်လောက်ထည့်ရမလဲဆိုတာကိုကျွန်တော်ပြောပြဖို့အတွက်အလွန်ခက်ခဲပါတယ်အဲဒါကြောင့်ကိုကကိုဒီအမာအပြော့ကိုချင်းချင်းပြီးတော့ရေကိုထည့်ပေးပါဝတားတို့တို့ကစားလို့ကောင်းတဲ့လောက်လဲလိုရတာနည်းနည်းတော့လက်ဝင်ပါတယ်။ဘာဖြစ်လို့လဲဆိုတော့တစ်ခုနဲ့တစ်ခုအကျက်မညီတဲ့အတွက်ကြောင့်ကျွန်တော်တို့သတိထားပေးရပါမယ်။တစ်ခုချင်းစီကျွန်တော်ကတော့နည်းနည်းလေးမြည်လိုက်အကယ်၍အဆင်ပြေတယ်ဆိုရင်ကျွန်တော်ဖယ်ထုတ်လိုက်နဲ့ဒီလိုပဲလှုပ်သွားပါတယ်။ပြီးရင်ဦးအထက်တွေလည်းထည့်မယ်။ပြီးရင်ကျွန်တော်တို့ကြက်ဦးပြုတ်ထားတာကိုလည်းထည့်တဲ့အခါမှာကြက်ဦးပြုတ်တဲ့ဒီဝတားရဲ့အရင်နဲ့ကြက်ဦးအဲ့ဒီပြုတ်ထားတာနဲ့ဆိုရင်အရန်ကိုလည်းရတာရှိပါလေအဲ့ကြောက်ပြုတ်လေးရတယ်ကျွန်တော်တို့ဒီဝတားသူတို့ထဲမှာဆိုရင်ဥမာကြီးချက်ရတာတော့အကြဆုံးပါပဲဥမာကြီးကနူရလည်းနည်းနည်းကြားတဲ့အတွက်ကြောင့်သူ့ကိုပို့ပြီးတော့ချက်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ဒီလိုပဲချက်ရင်းနဲ့တချို့နူတဲ့ဟာတွေကိုအရင်ဆုံးထုတ်ထုတ်ထားပြီးတော့အားလုံးပြီးသွားပြီဆိုရင်အရေးတသက်ကြမှာဖြစ်ပါတယ်ဒီရေကိုတော့ကျွန်တော်တို့ခဏလေးတည်ထားမယ်တည်ထားပြီးွားရင်နည်းနည်းလေးအရေးကျသွားပြီဆိုရင်ကျွန်တော်တို့မိပေးပြီးတော့ဒီဝတားတူတူကစားဖို့ ready ဖြစ်နေပါပြီဒီဝတားတူတူကိုကျွန်တော်တို့မြန်မာပြည်မှာဆိုရင်တော်တော်များများကြိုက်တဲ့နေရာမှာဝယ်စားနိုင်ပါတယ်တချို့ဆိုင်တွေကလည်းရမ်းနာမည်ကြီးပြီးတော့ရမ်းရောင်းကောင်းပါတယ်ဒါပေမဲ့ကျွန်တော်အမြင်နဲ့ပြောရမယ်ဆိုရင်အိမ်မှာကွက်ကိုလှုပ်ရှားတာကတော့အတန်ရှင်ဆုံးနဲ့ရတာပိုရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ချက်ပြထားတဲ့အတိုင်းတသွေးမသိမ်းလိုက်ပြီးတော့ချက်မယ်ဆိုရင်လည်းဒီအလွန်ရတာရှိတဲ့ဒီဝသားတို့လေးကိုရရှိမှာဖြစ်ပါတယ်အားလုံးနူရပြီဆိုရင်ကျွန်တော်တို့ကိုလိုချင်တဲ့ size ကလေးတွေကိုလီးပြီးတော့ကျွန်တော်တို့ဒုတ်ကလေးနဲ့ထိုးတာပေါ့ဗျာပမာကြီးမှာဆိုရင်တော့ကျွန်တော်ကတော့အိမ်မှာပဲလှုပ်ရှားတာဖြစ်တဲ့အတွက်ကြောင့်ဒုတ်တော့မထိုးတော့ပါဘူးဒီလိုပဲဒါလေးနဲ့တေချာကိုလိုချင်တဲ့ size လေးတွေကိုအဆင်ပြေအောင်ပြီးထားပြီးတော့ငရုတ်စီနဲ့တူစားမှာဖြစ်ပါလေကျွန်တော်တို့ဒီငရုတ်စီလုံလီလေးကိုလည်းဒီဗီဒီယိုထဲမှာကျွန်တော်တေချာပြထားပါလေငရုတ်စီကလည်းဒီဝတားတုတ်ထိုးအတွက်အလွန်အရေးပါတဲ့တွဲဖက်စားတုံးရမယ်ပစ္စည်းတစ်ခုဖြစ်ပါလေဒီဝတားတုတ်ထိုးနဲ့တွဲဖက်စားတုံးရမယ်ကျွန်တော်တို့အချင်းဆက်နီးလေးကိုတော့ကျွန်တော်တခါလေးပြောပြပေးမှာဖြစ်ပါလေကျွန်တော်တို့အချင်းဆက်ဖို့အတွက်မကြီးနစ်လိုအပ်ပါတယ်မကြီးဒီကိုကျွန်တော်တို့ရင်သွေးလေးနဲ့ဖြောပြီးတော့အနစ်ကလေးရအောင်လုပ်ထားပါမယ်ပြီးရင်ကြက်သွန်ဖြူနဲ့ငရုတ်သီးစိမ့်ကိုကျွန်တော်ဒေချာကြိတ်ထားပါတယ်ပြီးရင်တကြားပေါ့နော်တကြားကလည်းအရေးကြီးဆုံးလိုအပ်တာပါတယ်မပါမဖြစ်ပါတကြားကတော့ပြီးရင်ပဲငံပြာရေးအချီပေါ့နော် thin soy sauce ပေါ့သူလိုအပ်ပါတယ်ပြီးရင်အရေးကြီးဆုံးငရုတ်စီပေါ့ဒီငရုတ်စီကလည်းမပါမဖြစ်အရေးကြီးဆုံးတဲ့မှာပါပါလေဒီအချင်းလုပ်တဲ့တဲ့မှာပထမဆုံးကျွန်တော်တို့ဒီမကြီးနစ်ပေါ့နော်မကြီးနစ်ကိုကျွန်တော်တို့ကြက်သွန်ဖြူနဲ့ငရုတ်သီးစိမ်ရောပြီးတော့ထည့်ပါမယ်ဟိုငရုတ်သီးစိမ်နဲ့ကြက်သွန်ဖြူကဘယ်လောက်ထည့်ရမလဲဆိုတာဒါကိုဘလို့ဆက်စားနိုင်တယ်ပေါ့မူတည်ပါတယ်နော်အကယ်၍ဆက်ဆက်စားနိုင်တယ်ဆိုရင်ငရုတ်သီးစိမ်ပို့ထည့်လိုက်ပါကျက်သွန်ဖြူကလည်းဆက်တဲ့ရတာကိုပြီးမှဖြစ်ပါတယ်။ပြီးရင်တကြားပေါ့နော်တကြားထည့်ရမယ်။ပြီးရင်ပဲငံပြာရေးအကြည်ပေါ့အနောက်တော့မထည့်ဘူးဒီဘာဘာဖြစ်လို့လဲဆိုတော့အကယ်၍ပဲငံပြာရေးအနောက်ထည့်လိုက်ရင်ဒီငရုတ်စီရမဲမဲကြီးဖြစ်သွားမှာပေါ့နော်။ဒီမကြီးနဲ့ပဲငံပြာရေးအကြီးနဲ့ကိုပဲဒီ
ငရုတ်စီအချင်းကြီးကအရောင်တော်တော်လေးရင့်နေပါပြီကျွန်တော်တို့ပြီးရင်ငရုတ်စီပေါ့နော်အဓိကငရုတ်စီကိုထည့်ပေးပါပါမယ်ဒီငရုတ်စီဘယ်လောက်ထည့်ရမလဲလို့ဒီမကြီးနဲ့ဘယ်လောက်ထည့်မလဲဆိုတော့ဒါကိုအချင်းဘယ်လောက်ကြိုက်တယ်ပေါ့မူတည်ပါတယ်အချင်းဘယ်များကြိုက်ရင်ကျွန်တော်တို့ဒီမကြီးနဲ့လေးကိုပို့ထည့်လိုက်မယ်ပြီးရင်ငရုတ်စီဆက်ဆက်ကြိုက်ရင်ငရုတ်စီနဲ့ငရုတ်သီးကိုပို့ထည့်ပေးပါပြီးရင်ကျွန်တော် ABC sweet sauce လို့ခေါ်တဲ့ဟာလေးကိုကျွန်တော်ထည့်ပါတယ်ဒီကောင်ကအချိုဓာတ်ကိုပေးပါတယ်เนาะဒီအချိုဓာတ်ကဒီကျွန်တော်တို့တကြားနဲ့အတူတူပါပဲဒီ ABC sweet sauce မရှိတဲ့ရတဲ့ကိစ္စမရှိဘူးကျွန်တော်တို့ဒီတကြားထည့်ရင်လည်းအဆင်ပြေပါတယ်အဓိကပါဝင်ရမှာဒီမကြီးနှစ်ရဲ့ကြက်တံဖြူနဲ့ငရုတ်သီးစိမ့်ကြိတ်ထားရတယ်ပြီးရင်ငရုတ်စီပေါ့เนาะပြီးရင်တကြားဒီဟာအရေးကြီးဆုံးပါပဲဘလောက်အတိကြထည့်ရမလဲဆိုတော့ကိုအချင်းဘလောက်တို့လဲကိုကအဆက်ဘလောက်စားခြင်းနဲ့အငံဘလောက်စားခြင်းနဲ့အချိုဘလောက်စားခြင်းနဲ့ပေါ်မူတည်ပြီးတော့ကျွန်တော်တို့ထည့်ရတဲ့ portion တွေကတော့အနည်းငယ်ကွာဟာနိုင်ပါတယ်အခုဆိုရင်ကျွန်တော်ရဲ့အလွန်စားခြင်းစပွဲကောင်းတဲ့ဒီဝတ်သားတော်တော်လေးက ready ဖြစ်နေပါပြီကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့တင်ငင်ချင်းအားလုံးကိုကျေးဇူးထူးပဲတင်ရှိပါရခင်ဗျာ။ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရရင်လည်း subscribe လုပ်ပြီးတော့အားပေးကြပါအောင်ခင်ဗျာ။